ရှမ်းပြည်နယ်မြောက်ပိုင်းနမ်မတူမြို့နယ်အတွင်းမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSF SSA နဲ့တအံ့အမျိုးသားလူမျိုးရေးတပ် TNNA တို့ရဲ့ထိတွေ့တိုက်ပွဲတွေကြောင့်2021ခုနှစ်ဇန်နဝါရီလ5ရက်နေ့ကနမ်မတူမြို့နယ်ညောင်ဆွဲကျေးရွာမှာလူနေအိမ်တစ်လုံးလက်နက်ကြီးထိမှန်ခဲ့ပြီးမိလောင်ပျက်စီးသွားသလိုအသက်40ကျော်အရွယ်အရက်သားပြည်သူတို့ဦးလည်းလက်နက်ငယ်ထိမှန်သေဆုံးသွားခဲ့ပါတယ်။လူရတာအဲ့မှာသူတို့အုပ်ဟုတ်တယ်အဲ့ဒါဆိုတော့အနားမှာလာပုံနေရဲ့နောက်မှာမိုင်းလာကြတဲ့ခါကျတော့သူတို့ထွက်ပြေးသွားတာထွက်ပြေးတဲ့နောက်ပြန်လက်ကြည့်လဲမီးလောင်ရာထူးရသားတွေထိသေးလားထိတယ်ဘယ်နှယောက်ထိရလဲအတိအကျထိတာတယောက်ဆုံးသွားတယ်အင်းရှင်လားမဟုတ်ဘူးရာထူးရတာရတဲ့လူကြီးစံမီးလို့တည်တယ်လက်နက်ကြီးစံအသေးမီးအသက်ဘယ်လောက်လောက်ရှိလဲ40ကျော်နေပါဘလူတကြူထားလေအခုသူ့ကိုကြတော့မတိသေးဘူးပြန်လည်းမပြန်ရဲလေဒါဟာ2021ခုနှစ်အတွက်နှစ်ဖက်လက်နက်ကိုင်တိုက်ပွဲတွေကြောင့်ပထမဦးဆုံးအရက်သားတေဆုံးမှုဖြစ်ခဲ့တာပါတေဆုံးသွားသူဟာလေးဖြတ်နေတဲ့အဖိုးတယောက်ကိုတိုက်ပွဲအတွင်းကခေါ်ထုတ်ဖို့အဖော်ပြုဆောင်ဆိုင်ပေးနေချိန်လက်နက်ငယ်ထိမှန်တေဆုံးခဲ့တာဖြစ်ပါတယ်တေဆုံးသူကိုတော့ရွာမှာစောင့်ကြံခဲ့တဲ့ရွာသား၈ယောက်ကမြေမြုပ်တကြူပေးခဲ့တယ်လို့သိရပါတယ်အဲ့ဒီလူတယောက်တည်းဆုံးသွားနေဟာအဖိုးတယောက်အသက်ကကြီးပြီးလေးဖြတ်ဖြစ်သွားပြီအဲ့ဒါအဲ့ဒီမှာပို့တဲ့အဖိုးလူတယောက်ကတနာလို့အဖိုးသွားလို့အဲ့ဒါအဖိုးသွားလို့သူကအသက်ကဆုံးသွားပြီအဲ့အဖိုးရောကာနဲ့အဖိုးကဖြစ်သေးတယ်အဖိုးကဗန်းဖြစ်ဗန်းဖြစ်ဒီမှာတင်လာရောဩဒါဆိုလို့ရှိရင်လေးဖြတ်နေတဲ့အဖိုးကိုသွားပြီးစောင့်ရှောက်တဲ့လူပြစ်ခံရတာပေါ့ဩအဖိုးသွားလို့မယ်ကွာနော်ဖော်သွားလို့ကွာတနာကအဖိုးသွားလို့အဲ့ဒီအဖိုးကဒီမှာသူ့အိမ်ထဲမှာနေတာအဲ့ဒီရောက်ကတည်သွားနေလို့ကအင်းထိုင်နေလေထိုင်မှာဖလစ်တော့ဒီမှာတည်သွားတယ်ဒီဟာဒီတို့မီးရဲ့ခုတူလည်းတကြိုတာတွေပါမလုတ်ပေးရသေးဘူးပေါ့နော်မလုတ်ရအောင်အဲဒီလိုပဲသွားမြုပ်ကမြုပ်တယ်လားဗာလည်းမြုပ်ခဲ့တာနော်အဲအဖေါ်ရလားငါရှိရောက်ပဲရှိတယ်လူကမနေရဘူးဘုံမှဖြစ်တော့ပြေးသွားပြီအော်မတော်လေးရရှိရောက်ပဲရှိတယ်အဲတေဆုံးသွားနေတဲ့ယောက်လည်းအဖေအမေမရှိတော့ဘူးရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်နဲ့နမ်မတူမြို့နယ်ထဲမှာ RCSF နဲ့ TNNA တို့ဟာ2020ခုနှစ်ဒီဇင်ဘာလကတည်းကစတင်ပြီးထိတွေ့ပစ်ခတ်မှုတွေဖြစ်ခဲ့ပြီးလက်ရှိအချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်ဆိုမာတိုက်ပွဲတွေကြောင့်ကြောင်မဲမြို့နယ်အတွင်းကကျေးရွာ10ရွာကျော်ကဒေသခံ1600ကျော်နဲ့နမ်မတူမြို့နယ်အတွင်းကကျေးရွာ900ကဒေသခံ800ကျော်ကယာယီတိုက်ပွဲတင်းရှောင်နေကြရပါတယ်ညောင်ဆွဲကျေးရွာကဒေါ်ရံတို့မိသားစုဟာတိုက်ပွဲအတန်တွေကြောင့်ကျုံရွာကနဲ့ထွက်ပြေးလာခဲ့ကြရပြီးရွာနဲ့တမိုင်ကျော်လောက်ရောက်မှအိမ်မီးလောင်နေတာကိုလှမ်းမြင်ရတာပါတိုက်ပွဲရှောင်စခန်းကိုရောက်မှသူ့အိမ်ကိုလက်နက်ကြီးထိမှန်မီးလောင်သွားခဲ့မှန်းသိရတာပါသမီးကနန်းတကုန်းထွက်သွားပြီးနာလုံးပဲသမီးနဲ့သမက်နန်းဒီကောင်းကောင်းတော့မပြောတတ်ဘူးเอ็นได้อย่างสโลงหนีจ้าเลยสายยอเองยอโหซีโทเนี่ยอาคารยอคงลงหรือว่าคงนี้อาปูเนี่ยอาฟ้าเนี่ยปราปราตะคงลงตีจ้ามาดูเจอได้ตีตีอาฟ้าเราตีกาไม่ฉี่รู้ยองไฟโอ้นายเองต้องเองจ้าเนี่ยหากาโหไอ้นายแย่အနေရအကုန်လုံးတက်ကြတဲ့မိုင်းဟုံးကကတက်အကုန်လုံးတော့ကားတော့နေပြီးမှသွားဟိုးနာကျဲနာကျဲရောက်ပြီးမှအေးလောက်ကလေးကပြောကြီးဆန်းကြီးဆန်းဆိုအဲ့ဒါမီမီမီပဲကြွားလည်းမသိဘူးအဖားကတလို့ဩမော်တို့အိမ်လည်းအဲ့ဒါပြောစကားကိုမပြောသင့်ဘူးဒီအရောက်ဆိုတဲ့ရင်ကြားရတော့ရန်တို့မိသားစုဟာစိုက်ပျိုးရေးနဲ့ဆန်ဆက်ကိုတပိုင်းတနိုင်လောက်ကင်တယ်လို့နေအိမ်မှာဆေးကန်းလေးလည်းဖွင့်ထားပါဗျ။လက်နက်ကြီးကြီးစံကြပြီးနေအိမ်မီးလောင်ပျက်စီးဆုံးရှုံးခဲ့တဲ့အပေါ်ဒေါ်ရဲအန်ကအခုလိုရှင်းပြပါဗျ။
เอ็งเปลี่ยนเลยเอ็งเดี๋ยวเอ็งอยากเล่นสีบ้านสีโอ้สองอาทิตย์แทนได้อยากได้เลยโอ้อาวุธอาซาเกลียวเอ็งยีอันนี้แทนอาทิตย์อยากเนาะไอ้ตัวนี้อาจจะแทนได้อยากอาโคอาควายเอออาวุธอาซาโคลงแล้วเนี่ยหาไปยังเอ็งเอ็งรู้เอ็งเอ็งเนี่ยมาตั้งบูชีพิเศษหรือบาริชิเลยพ่อ สบายเลยสันยาเลยอาคงรู้ยศบาริสันยาเลยอาคว้าเพ่งลงมาเกาหลีมีหลังจากสิตัวเนี่ยเอี้ยด้วยพิเศษบางเวรสิสันเนี่ยจำบุกอ่ะแต่ยานในชีวิตจำบุกสิเดือดตียาบาร์เลยแต่บ่ได้จังยาอีเต็งช่องในดูเลยฮะน่าสนใจว่าถ้าจังจังเว่ยมาลุยเฉาอยากจะเนี่ยมันสนใจว่าพงศ์จีจังมาลุยเนี่ยงานเสียจ้าก็ยาอีแต่บ่ได้ช่องสักการ์พูนบีสองช่องในจ้าอยากบาร์เลยเช่น